준비하고 맥주 바래. ဒီကအပြင်ပုံကနေပြီးတော့မှာပဲအဓိကထားပြီးတော့မှာအလုပ်လုပ်ဖြစ်တာများပါတယ်။ဒီ Samsung Note20Ultra ရဲ့အစံကိုအသုံးပြုပြီးတော့မှာမဖြူရဲ့နေ့စဉ်လုပ်ငန်းအတွက်ကိုများကိုအဆင်ပြေပြီးနဲ့လုပ်လို့နိုင်ပါတယ်။ပြီးတော့ထူးခြားတာတစ်ခုအကြောင်းတော့မဖြူကြိုက်တာအကြောင်းတော့ရှုပ်ထွေးမှုမရှိဘဲနဲ့လက်မှတ်ထိုးတာတွေပြီးတော့လို့ရှိရင်